တရုတ်ဟာနျူကလ িয়ার လက်နက်ထိပ်ဖူးအရေးအတွက်900ကျော်ကိုပိုင်ဆိုင်ထားပြီဖြစ်တယ်လို့အမေရိကန်ကာကွယ်ရေးဝန်ကြီးဌာနကအောက်တိုဘာ19ရက်မှာသတင်းထုတ်ပြန်ခဲ့ပါတယ်။တရုတ်ရဲ့နျူကလ িয়ার လက်နက်အင်အားဟာမျှော်မှန်းထားခဲ့တာထက်ပိုမိုမြန်ဆန်ခဲ့ပြီး2023ခုနှစ်မေလအထိတရုတ်မှာစစ်ဆင်ရေးအသုံးပြုနိုင်တဲ့နျူကလ িয়ার ထိပ်ဖူး900ကျော်ရှိခဲ့ကြောင်းအမေရိကန်ကာကွယ်ရေးဝန်ကြီးဌာနကနှစ်စဉ်ထုတ်ပြန်လေးရှိတဲ့တရုတ်စစ်အင်အားအစီရင်ခံစာမှာဖော်ပြခဲ့ပါတယ်။အဲ့လိုတရုတ်ရဲ့နျူကလ িয়ার လက်နက်ထိပ်ဖူးအရေးအတွက်အနည်းငယ်ပိုမိုများပြားလာတာဟာမိမိတို့အတွက်စိုးရိမ်မှုတွေကိုအများကြီးမြင့်တက်စေခဲ့တယ်လို့အမည်မဖော်လိုတဲ့အမေရိကန်အရာရှိတဦးကပြောပါရယ်။ဒါ့ပြင်တရုတ်ဟာ2030ပြည့်နှစ်မှာစစ်ဆင်ရေးအသုံးပြုနိုင်မဲ့နျူကလ িয়ার လက်နက်ထိပ်ဖို့အရေးအတွက်တထောင်ကျော်ရှိလာနိုင်တယ်လို့လည်းအစိုးရခန်းစာမှာဖော်ပြခဲ့ပါရယ်။လက်ရှိမှာအမေရိကန်မှာနျူကလ িয়ার လက်နက်ထိပ်ဖို့အရေးအတွက်3,900ခန့်ရှိပြီးရုရှားမှာ4,500ခန့်ရှိကတရုတ်မှာ410ခန့်ရှိတယ်လို့စတော့ဟ ோம் နိုင်ငံတကာငြိမ်းချမ်းရေးသုတေသနဌာနရဲ့အဆိုအရသိရပါဗျ။တရုတ်ဟာသမရရှီကျင်းပင်လက်ထက်မှာကမ္ဘာစင်မြင့်ထက်မှာပုံမှန်အင်အားကြီးမားတဲ့အခန်းကဏ္ဍကိုမြင့်တင်လိုတဲ့ရည်မှန်းချက်နဲ့အညီစစ်အင်အားကိုချဲထွင်တာနဲ့အစ်မြင့်တင်မုံမှန်ခြင်းတွေကိုပြုလုပ်နေတယ်လို့လည်းအမေရိကန်ကာကွယ်ဝင်ကြီးဌာနရဲ့ထုတ်ပြန်ချက်မှာဖော်ပြခဲ့ပါဗျ။အခုတရင်ပတ်အစောပိုင်းကလည်းအမေရိကန်ကတရုတ်ဟာနိုင်ငံတကာလေပိုင်နဲ့အတွင်းအမေရိကန်စစ်လေယာဉ်တွေကိုစန့်ကျင်တဲ့အနေအများပြီးရန်လိုတဲ့လေကြောင်းအင်အားအစီအစဉ်တွေကိုလှုပ်ဆောင်နေကြောင်းဆွဆွဲခဲ့ပြီးအဲ့ဒီလှုပ်ဆောင်မှုတွေဟာအင်အားကြီးနှစ်နိုင်ငံအကြားမတော်တဆပဋိပက္ခဖြစ်ပွားနိုင်ကြောင်းသတိပေးခဲ့ပါတယ်။အရှေ့တရုတ်ပင်လယ်နဲ့တောင်တရုတ်ပင်လယ်ပြင်ပေါ်မှာပြန့်တန်းနေတဲ့အမေရိကန်လေယာဉ်တွေကိုတရုတ်လေယာဉ်တွေကရန်လိုတဲ့နည်းဗျူဟာတွေနဲ့ချိမ့်ချောက်ခဲ့ပြီး2021ခုနှစ်စောင်းရာသီကာလကလေးကအဲ့လိုဖြစ်စဉ်ပေါင်း180ကျော်ရှိခဲ့တယ်လို့အမေရိကန်ကာကွယ်ရေးဝန်ကြီးဌာနကIndo-Pacific လုံခြုံရေးဆိုင်ရာလက်ထောက်ဝန်ကြီး Ellie Renner ကအော်တိုဝါ18ရက်မှာသတင်းတောက်တွေကိုပြောကြားခဲ့ပါတယ်။ကုန်သွယ်ရေး၊လူအခွင့်အရေး၊ထိုင်ဝမ်အရေးနဲ့တောင်တရုတ်ပင်လယ်အရေးတို့အပါအဝင်များပြားတဲ့အရေးကိစ္စတွေနဲ့ပတ်သက်ပြီးအမေရိကန်တရုတ်ဆက်ဆံရေးတွေဟာအနိုင်ဆုံးအဆင့်အထိကျဆင်းခဲ့ပါတယ်။တရုတ်ဟာ၎င်းရဲ့နျူကလ িয়ার လက်နက်အင်အားနဲ့ပတ်သက်ပြီးအမေရိကန်နဲ့အဝေးမျှပြောကြားခဲ့ခြင်းမရှိပေမဲ့တရုတ်အနေနဲ့၎င်းတို့ရဲ့နျူကလ িয়ার အင်အားကိုပုံမှန်ပွင့်လင်းမြင်သာအောင်လှုပ်ဆောင်ပေးဖို့အမေရိကန်ကာကွယ်ရေးဝန်ကြီးဌာနရဲ့အရာရှိတဦးကပြောကြားခဲ့ပါတယ်။တရုတ်ဟာမြေပြင်ဝေဟင်နဲ့ရေငုပ်သင်္ဘောတွေကနေတဆင့်၎င်းရဲ့နျူကလ িয়ার လက်နက်တွေပြစ်လွတ်နိုင်စွမ်းကိုတုံ့ပြန်မှုအစီအစဉ်နေပြီးတိုက်ချင်းပြစ်ဘဲထိန်ဒုံးကျည်ပြစ်လွတ်ရေးအဆောက်အုံ300ခန့်ကိုအပြီးသက်တိစောက်ခဲ့ပွဲရှိတယ်လို့အမေရိကန်ကာကွယ်ရေးဝန်ကြီးဌာနကထုတ်ပြန်ခဲ့ပါတယ်။အမေရိကန်ဟာတရုတ်ကို၎င်းရဲ့ထိပ်သီးပထဝီနိုင်ငံရေးပြိုင်ဘက်တစ်ဦးအဖြစ်ယူဆထားပါတယ်။